မင်းကငါ့အပေါ်အရှက်ရစရာတွေအများကြီးပေးခဲ့ဘူးတယ်လို့ပြောတယ်နော်ဒါပေမဲ့စမ်းစီလေးမင်းသိလားမလာနဲ့အဲ့ဒီနားမှာပဲရက်နေစမ်းမင်းကိုငါဘလို့အရှက်ခွဲခဲ့လဲဆိုတာငါမမှတ်မိတော့ဘူးဘာလို့လဲဆိုတော့မင်းကငါရဲ့မှတ်ဉာဏ်ထဲမှာဘယ်တော့မှရှင်တန်ခွင့်မရခဲ့လို့ပဲမင်းစကားရဲ့အဓိပ္ပာယ်ကငါကမင်းရဲ့မှတ်ဉာဏ်ထဲမှာရှိနေဖို့တောင်အရေးချင်းမရှိဘူးလို့ပြောတာလားဒါဆိုမင်းမရှိလို့လားမင်းကငါ့ကိုမင်းနားတောင်အကန့်မခံရဲပဲကြောက်နေတာလေငါကတော့တို့နှစ်ယောက်စလုံးကိုဘဝတကွေ့ကပြိုင်ဘက်ဟောင်းတွေလို့အမြဲထင်နေခဲ့တာပြိုင်ဘက်ဟောင်းဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကလူနှစ်ယောက်ရဲ့အရေးချင်းနဲ့အဆင့်တန်းကအပြန်အလှန်ရှုံးနိုင်မရှိပဲတန်းတူဖြစ်နေတာကိုပြောတာမင်းဘယ်တော့မှငါ့ကိုတစ်ချိန်လောက်ဖြစ်နိုင်ဘူးလို့လဲကျိုးဝင်းလုံးမင်းတော်တော်ဘဝင်ယူလွန်းနေမင်းကအခုထိလွန်ခဲ့တဲ့အနှစ်20ကခေတ်လို့ထင်နေတော့လားမင်းသူတို့ကိုကာကွယ်ပေးခြင်းရင်မြေပြင်မှာဒူးထောက်ပြီးသူတို့ကိုစားငါ့ကိုခေါင်းနဲ့တိုက်ကန်တော့ငါကမလုပ်ဘူးဆိုရင်ကောဒါဆိုရင်တော့မင်းသူတို့ကိုကာကွယ်နိုင်မှာမဟုတ်ဘူးမလားနဲ့မင်းတို့ကောင်တွေမြန်ဝင်ချပစ်လိုက်စမ်းသူ့ကိုတက်ပစ်ကြအကုန်လုံးတက်ကြစမ်းအကုန်လုံးဝင်ချကြမင်းငါအရှိကိုရောက်အောင်လာနိုင်အောင်မလားဆိုတာငါကြည့်ရသေးတာပေါ့စမ်းစီလေးနှစ်တွေဘလောက်ပဲကုန်လွန်သွားပါစေမင်းနဲ့ငါကြားကကွာခြားချက်ကတော့ဘယ်တော့မှပြောင်းလဲသွားမှာမဟုတ်ဘူးဒါဘလို့လို့ဖြစ်နိုင်မှာလဲသူလက်တောင်မလှုပ်ရသေးဘူးငါအရှိကိုချက်ချင်းရောက်လာပါလားလုံကော့ကိုထိချင်ငါရဲ့အတားအဆီးကိုအရင်ကျော်သွားအောင်လုံကော့နောက်ဆုံးတော့ကျွန်တော်မင်းနဲ့အတူပခုံးချင်းရှင်ပြီးပြန်တိုက်ခိုက်ခွင့်ရပြန်ပြီကျိုးဝင်းလုံးအဟောင်းဝက်တုတ်ကြီးခုရဲ့ငါတကယ်ပဲသူတို့ရဲ့အနားမှာမတည့်ရက်ခွင့်ရခဲ့တာဂုဏ်ယူစရာပဲစမ်းစီလေးတကြဖြတ်ကြတဲ့ခေတ်ကကုံဆုံးသွားပြီးမင်းကခေတ်နောက်ပြန်ဆွဲတဲ့ကိစ္စတွေကိုဒီမှာလာမလုံးနဲ့အကျိုးအကြောင်းနဲ့ပြောမလားငါတို့အဖော်လုပ်ပေးမယ်လက်ယုံရည်နဲ့ရှင်းမလားငါတို့တိုက်ပေးမယ်စောစောကမင်းသာတကယ်လက်လုပ်ချင်နေဆိုရင်ငါအခုချိန်ဆိုအသက်မရှိတော့ဘူးမဟုတ်လားမဟုတ်ဘူးမင်းကဂျိုးဝင်းလုံးဖြစ်နေရသားနဲ့လက်လွန်သွားတာမျိုးမရှိနိုင်ဘူးလားမဟုတ်ဘူးငါနောက်ထပ်ဘယ်တော့မှလက်လုပ်မှာမဟုတ်တော့လို့ငါမှအခုတာဝန်ယူရမယ့်အရာမိသားစုရှိနေပြီးငါဘယ်တော့မှအရင်တုန်းကလမ်းဟောင်းပေါ်ကလူမျိုးပြန်မဖြစ်တော့ဘူးဖေဖေသမီးဒီနေ့ဟုံစိတ်ကိုင်းကလူအများကြီးကိုတွားထိခိုက်မိခဲ့တာကျိုးဝင်လုံးကသမီးကိုခွင့်လွှတ်ပေးပါမလားမလိုပါဘူးဘာမှမဖြစ်ပါဘူးသမီးတော်လေးရဲ့တို့ရဲ့ဒီအသက်ကလုံကော့ပေးထားတာပဲဥစားဝတ်တော့ဦးလေးပို့အကယ်၍ဦးလေးသာထောင်ထဲဝင်သွားရရင်ဦးလေးကျမရဲ့ဘွဲနှင်းသပင်အခမ်းအနားကိုလာတက်ပေးလို့ရတော့မှာမဟုတ်ဘူးကျမဘွဲယူတာကိုဦးလေးမကြည့်ကျင်ဘူးလားကြည့်ကျင်တာပေါ့ဝတ်တော့ဦးလေးကတေချာပေါက်ကြည့်ကျင်တာပေါ့